တယောက်တော့သူ့ရဲ့မျက်လုံးတွေဟာရှေးဟောင်းပစ္စည်းတွေနဲ့မတော်တဆထိခိုက်မိသွားခဲ့တယ်ဗျာသူနိုးလာတော့ဆေးရုံရောက်နေတာကိုတွေ့လိုက်ရတယ်မျက်လုံးတွေကိုလည်းအဝတ်နဲ့စီးခါတာပေါ့အဲ့ဒီနောက်တော့သူ့မှာစမ်းကြဲတဲ့စွမ်းအားတစ်ခုရသွားခဲ့တာပေါ့မျက်လုံးကိုစီးထားတဲ့အဝတ်ကိုရောနိုင်ရန်တွေကိုပါဖောက်ပြီးမြင်နေရတယ်အခြားအခန်းထဲမှာရှိတဲ့သူ့နာတူဆီယာမကိုပါမြင်နေရတာပေါ့သူ့အရန်ကြောက်လန့်သွားပြီးမျက်လုံးပေါ်ကအဝတ်ကိုအလင်းအမျက်ဆွဲပြုတ်လိုက်တယ်ဆီယာဝင်ရောက်လာတဲ့အခါမှာသူကမော့ကြည့်လိုက်တော့ဆီယာဝင်ရဲ့မျက်နှာနှာခေါင်းစည်းအောက်ကမှိုက်ကလုံးကိုမြင်လိုက်ရတယ်သူ့မြင်တာမှန်သိရအောင်ဆီယာဝင်ကိုနှာခေါင်းစည်းချွတ်ဖို့တောင်းဆိုလိုက်တယ်တကယ်တမ်းကျတော့သူမြင်ထဲတဲ့အတိုင်းမှိတ်ကအတိအကျရှိနေတာကိုတွေ့ရပါတယ်ဒါတင်မကောက်ဘူးတနေ့သူငယ်ချင်းနဲ့အတူဈေးထဲမှာရှောက်သွားနေတော့ဆိုင်ရှင်တယောက်ရဲ့လက်ထဲကဖယုံသီးကတန်ဖိုးကြီးရှေးဟောင်းပစ္စည်းမှရုတ်တရက်တီးလိုက်ရတယ်ဒါနဲ့ဆိုင်ရှင်ကိုရောင်းမလားလို့မေးကြည့်လိုက်တယ်ဆိုင်ရှင်က$2တောင်းပေးမဲ့သူက$6နဲ့ပဲဝယ်လိုက်ရတယ်အဲ့ဒီဖယုံသီးကိုရှေးဟောင်းပစ္စည်းကုန်တဲ့စီပြန်ယူသွားတော့မှ$1တန်မှန်းသိလိုက်ရတာပေါ့သူ့မှာတကယ်ပဲအထူးစွမ်းအားတွေရှိနေတယ်ဆိုတာသိချအောင်သူလေးလံပွဲတစ်ခုကိုသွားခဲ့တယ်အဲ့ဒီမှာရှီဟောင်းပန်းချီကတစ်ချက်လေးလံတင်ထားပေးမဲ့ဘယ်သူမှဝယ်ချင်ကြတာမဟုတ်ဘူးဒါပေမဲ့ဒီလူကအဲ့ဒီပန်းချီကားထဲမှာထူးခြားတာတစ်ခုကိုတတိထားမိတာကြောင့်ဝယ်ဖို့ဆုံးဖြတ်လိုက်တယ်အဲ့ဒီနောက်ပန်းချီကားကိုရှီဟောင်းပစ္စည်းကျန်းကျင်ဘူးဖြစ်တဲ့သူ့အဖိုးစီယူသွားတော့မှဒီပန်းချီကားကတကုတ်တင်$5 15 တန်တန်တယ်ဆိုတာသိလိုက်ရပါတော့တယ်